လုံးပဲမင်္ဂလာပါရှင်ချူကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့လွယ်ကူကူလေးနဲ့မြန်မြန်ဆန်ဆန်လှုပ်ရှားလို့ရတယ်ပေါ့နော်မာလာရှန်ကောလေးလှုပ်ရှားပါတယ်ရှင်တငယ်ချင်းတို့အားလုံးလိုက်ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးမာလာရှန်ကောလှုပ်ရှားဖို့အတွက်ပေါ့နော်ဒီမှာခောက်ဆွဲပြုတ်ပါမယ်ရှင်မာမီခောက်ဆွဲအသုံးပြုပါတယ်နော်ရေပွက်ပွက်ဆူအောင်အရင်တည်ပါမယ်ပြီးသွားရင်တော့ရေဆူလာပြီဆိုရင်တော့ခောက်ဆွဲတွေထည့်ပြီးတော့ပြုတ်ပါမယ်နော်အရန်အပျော်ကြီးလည်းမဟုတ်ဘူးအမာကြီးလည်းမဟုတ်ဘူးအနေတော်လေးနဲ့ထားပြီးတော့ပေါ့နော်ဒီခောက်ဆွဲတွေကိုဆယ်ပါမယ်ရှင်မာလာရှန်ကောလှုပ်ရှားဖို့အတွက်ကိုကျမတို့ခောက်ဆွဲတွေပြုတ်ထားမယ်ပြီးလို့ရှိရင်မုံညင်းစိမ့်ပေါ့နော်ကျမမုံညင်းစိမ့်လေးအသုံးပြုထားပါတယ်မုံညင်းစိမ့်လေးကိုစားလေးနဲ့ရေစိမ့်ထားမယ်ပြီးရင်တော့ရေစင်အောင်ဆေးပြီးတော့စားထည့်ပြီးတော့ပြုတ်ပြီးတော့ညှက်ထားပါမယ်ရှင်နော်ကတ်ကြီးလေးနဲ့ညှက်ထားပါမယ်ပြီးရင်တော့အသားလုံးပေါ့နော်အသားချောင်းပေါ့ကြက်သားချောင်းလေးတွေကိုကျမတို့ဒီပပလေးတွေပေါ့နော်ညှက်ထားပါမယ်ရှင်ဒီမာလာရှန်ကောမှာထည့်တဲ့ဒီကြာဆွဲတို့ဘာလို့ဒီမှာမထည့်တော့ပါအောင်เนาะဒါအိမ်မှာအလွယ်တကူနဲ့မိသားစုပေါ့เนาะလွယ်ကူကူမြန်မြန်ဆန်ဆန်လေးနဲ့မနက်ခင်းပေါ့ breakfast အတွက်ကိုခောက်ဆွဲတုပ်တို့မဟင်းကားတို့မဟုတ်ဘဲနဲ့ဒီဟာလေးလှုပ်စားရအောင်ပေါ့เนาะလွယ်ကူကူလေးပဲလှုပ်စားပါတယ်ရှင်ပြီးရင်တော့ဒီမာလာရှန်ကောစပြီးတော့ချက်ပါမယ်เนาะအိုးပူလာပြီဆိုရင်စီထည့်မယ်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ထည့်ပါတယ်ရှင်စီရင်တက်ပါမယ်เนาะမာလာရှန်ကောအနှစ်ကိုတော့စန်တာမှာဝယ်လို့ရပါတယ်နော်မာလာရှန်ကောအနှစ်လေးထည့်ချက်ပါမယ်ရှင်စနွင်းလေးထည့်ပါမယ်နော်ကြက်သွန်လေးတွေကိုနည်းနည်းလေးရဲတဲ့အထိပေါ့နော်ကျမတို့စီတက်ပေးပါမယ်ရှင်ပြီးသွားရင်တော့ကျမငရုတ်သီးအနှစ်ထည့်ပါရှင်ငရုတ်သီးကိုတော့ကျမဒီငရုတ်ပွားတွေပေါ့နော်ငရုတ်ပွားလေးတွေကိုရေနွေးနဲ့ပြုတ်လိုက်တယ်ပြီးသွားရင်တော့ရေကိုစင်အောင်ဆေးပြီးတော့ဒီငရုတ်ပွားလေးရပျော့သွားတယ်ပေါ့နော်အဲ့ဒါကိုကြိတ်ဆက်လေးနဲ့ကြိတ်ထားတာပါရှင်ငရုတ်သီးအနှစ်ပါနော်အဲ့ဒါလေးနဲ့ရောပြီးတော့စီကြာကြာလေးတက်ပေးပါမယ်ရှင်ဒီတစ်ခါတော့ငရုတ်သီးအစိမ့်မှုန့်သုံးမထားပါအောင်နော်အယုတ်တီးကိုပဲအဲ့လိုလေးပြုတ်ပြီးကျမအသုံးပြုထားပါရှင်ကြာလေးမွေးတဲ့အထိပေါ့နော်စီတက်ပေးရပါမယ်ပြီးရင်တော့မာလာရှန်ကောအနှစ်ထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးမွေးပေးပါမယ်ရှင်မာလာရှန်ကောအနှစ်ကဒီတထုပ်ဝယ်ထားလိုက်ပေါ့နော်နှစ်ခါလောက်အသုံးပြုလို့ရပါတယ်ရှင်နည်းနည်းပဲသုံးရတာပါနော်နှစ်ခါလောက်ခွဲပြီးတော့သုံးလို့ရပါတယ်ရှင်ပြီးရင်တော့ကြက်ဥထည့်ပါမယ်ရှင်ကြက်ဥနှလုံးထည့်ပါတယ်နော်ဟုတ်ကဲ့ပြီးရင်တော့ဒီချားလေးပေါ့နော်ကြုံလေးပါထည့်ပြီးတော့မှုပေးရပါမယ်ရှင်ပြီးသွားရင်နော်အသားကြက်သားချောင်းလေးပေါ့နော်လှီးထားတာလေးထည့်ပါတယ်ရှင်
ကြက်ဥချောင်းပေါ့နော်ကြက်ဥချောင်းလေးတွေ CP ကြက်ဥချောင်းလေးတွေပါရှင်အဲ့ဒါလေးတွေကိုကျွန်မပပလေးညှက်ထားပါတယ်နော်အဲ့ဒါလေးတွေထည့်ပြီးတော့မှွေပါမယ်ရှင်အသားချောင်းကတော့မထည့်လဲရပါတယ်နော်ထည့်လဲရပါတယ်ပြီးရင်နော်စောစောကမုံညင်းစိမ်းလေးတွေပေါ့နော်ပြုတ်ပြီးတော့ညှက်ထားတာပါရှင်အဲ့ဒါလေးတွေထည့်ပါမယ်ရှင်ဒါလေးကမြန်မြန်ဆန်ဆန်နဲ့ပေါ့နော်လွယ်လွယ်ကူကူကိုယ့်အိမ်မှာမိသားစုလှုပ်ရှားလို့ရပါတယ်ရှင်စားလို့လည်းကောင်းပါတယ်နော်ဒီပြည့်ကြာဆွဲဒီဘာတွေမပါပါဘူးနော်ဒီလိုလေးပဲလှုပ်ရှားလို့ရပါတယ်ရှင်ပြီးရင်တော့စောစောကပြုတ်ထားတဲ့ခောက်ဆွဲတွေထည့်ပါရှင်ဒီခောက်ဆွဲကိုကျွန်မနှစ်ထုပ်အသုံးပြုထားပါတယ်နော်နှစ်ထုပ်ဆိုရင်မိသားစုဝဝလင်းလင်းစားလို့ရပါတယ်တအိုးကြီးရပါတယ်နော်ပြီးရင်တော့ဇွန်းနှစ်ချောင်းနဲ့ပေါ့နော်ခောက်ဆွဲကြီးပြတ်ထွက်မသွားအောင်လို့ဇွန်းနှစ်ချောင်းနဲ့တေချာလေးနှံ့အောင်ဖွားလေးမှွေပေးရပါမယ်ရှင်ပြီးရင်တော့ကြက်သားမှုတ်ထည့်ပါမယ်ရှင်အပေါ့အငံအတွက်ကိုတော့ဒီအချိုမှုတ်တို့ငပြားတို့မထည့်ရပါဘူးเนาะကြက်သားမှုတ်ကလေးပဲထည့်ပြီးတော့ကြော်ပေးရပါမယ်ရှင်ဒီမာလာရှမ်းကောကကြက်သားမှုတ်နဲ့ပို့ပြီးတော့လိုက်ပါတယ်เนาะအဲ့ဒီအတွက်ကျွန်မကြက်သားမှုတ်ပဲထည့်ပါတယ်ရှင်ဒီချာလေးပေါ့နော်ဖွားလေးအထက်အောက်လှန်ပေးရပါမယ်ဟုတ်ကဲ့အရသာနီးကြည့်ပါမယ်နော်အရသာလေးနည်းနည်းပေါ်တဲ့အတွက်ကြက်သားမှုတ်ထပ်ထည့်ပါရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့စားလို့လည်းအရန်ကောင်းတဲ့မာလာရှမ်းကောလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်